Okay အားလုံးပဲမင်္ဂလာပါကျွန်တော်နာမည်အောင်တန်းဦးဖြစ်ပါတယ်ကျွန်တော်ကအိတ်ဇဲနဲ့ပတ်သက်ပြီးတော့ပညာရက်တွေကိုဝေမျှတယ်ဝန်ဆောင်မှုပေးတယ်ပေါ့နော်ဟိုဒီလိုတော့ဟိုခါမဲ့ဝေမျှတာတွေလည်းအများကြီးပေါ့နော်နည်းနည်းထဲထဲဝင်လောက်ရမယ့်ဟာဆိုရင်တော့ပညာကြီးတစ်ခုနဲ့ကျွန်တော်ကအခါချင်းငွေယူပြီးဝန်ဆောင်မှုပေးပါတယ်ဟုတ်ပြီအဲ့ဒါတွေနောက်မှကျွန်တော်ပြောမယ်ပေါ့နော်ကျွန်တော်ပထမဆုံးကျွန်တော် Facebook မှာ post တစ်ခုကျွန်တော်တင်လိုက်တယ်ပေါ့နော်ဒီလိုပေါ့ဗျာဒါကိုအတူချုပ်ပြောရင်ကျွန်တော်ကဒီ C column မှာတွင်းလိုက်တယ်ဒီလိုတွင်းလိုက်တယ်ဒီ W column မှာဒီမှာဒီလိုလာပေါ်တယ်အဲ့ဒါဘာလဲဆိုတော့ဒီမှာကျွန်တော် A B C D လို့ကျွန်တော်တွင်းလိုက်မယ်ဒီဘက်မှာ A B C D ဆိုပြီးလာပေါ်မယ်ဟုတ်ပြီနော်ဟုတ်ပြီကျွန်တော်က A A B B B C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  D ဆိုရင်ကျွန်တော်တွင်းလိုက်ရင် ABC ဆိုပြီးပဲကျွန်တော်ပေါ်မယ် sorry သူကလောက်ထားတာနည်းနည်းပဲလောက်ထားလို့ ABC ဆိုပြီးပဲကျွန်တော်ပေါ်မယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကပေါ့ duplicate လောက်တာပေါ့ duplicate ကဒီ Facebook မှာလည်းသူကဒီ tool လေးတစ်ခုပေးပြီးသားဗျဒီမှာ remove duplicate ဆိုတာဒါပေမဲ့ तू ကဘာတွေကို duplicate လုပ်ပေးရလဲဆို cell တွေကိုပဲ तू က duplicate လုပ်ပေးရဒီ run တစ်ခု table တစ်ခုပါပေါ့နော်ဥပမာအောင်ဆိုတဲ့နာမည်တွေထပ်နေတယ်ဟုတ်ပြီအဲ့ဒီအောင်နေ၄ချိန်လောက်တွင်ထားရင်အောင်တစ်ချိန်ပဲဖြစ်သွားမယ်ပေါ့အဲ့လိုမျိုးတွေပဲရတယ်ဒါပေမဲ့အခုကြတော့ကျွန်တော်ကဒီ cell တစ်ခုထဲမှာပေါ့နော် C2 ထဲမှာတွင်ထားတဲ့ဟာကဒီ W2 ထဲမှာကြတော့တူတစ်ချိန်ထက်ပိုနေရာတွေကိုစစ်ထုတ်ပေးတာပေါ့နော်အဲ့ဒါကိုလုံနည်းလေးကိုကျွန်တော်ဝေမျှမယ်လို့ကျွန်တော်ပြောထားရပေါ့နော်အဲ့တော့အခုကျွန်တော်ဝေမျှပါမယ်ဟုတ်ပြီအခုပထမဆုံးကျွန်တော်လောက်ပြမှာတော့ဟုတ်ပြီကျွန်တော်ဒီမှာ B column ထဲမှာပေါ့နော် B column ထဲမှာကျွန်တော်ကဒီမှာကိန်းကနန်းတွေတွင်းထားတယ်ဘယ်လောက် digest လဲတော့ကျွန်တော်မသိဘူးဗျာဟိုအများကြီးတွေကျွန်တော်တွင်းထားရပေါ့နော်အများကြီးလောက်ပြလိုက်တယ်နည်းနည်းလေးဆိုပို့ပြီးလောက်ရလွယ်သွားမှာပေါ့အဲ့တော့အရင်ဆုံးကျွန်တော် formula အတွက်ပေါ့နော်ကျွန်တော်ဟိုကလုပ်ဖို့ပေါ့ operation လုပ်ဖို့အတွက် column ဘယ်နှခုလိုလဲဆိုတော့ကျွန်တော်တွက်ဖို့အတွက်ဒီထဲမှာရှိနေတဲ့စကားလုံးလေးဘယ်နှလုံးရှိလဲဆိုတာ digest ဘယ်လောက် digest လဲဆိုတော့ကျွန်တော်တွက်ဖို့အတွက် lan ဆိုတဲ့ formula လေးနဲ့ကျွန်တော်တွက်မယ် lan လို့ရေးတယ်တဲ့ဒီ b2 မှာထောက်လိုက်တယ်30တဲ့ဟုတ်ပြီကျွန်တော်ကဒီအောက်ကို double click ပေးလိုက်တယ်ဟုတ်ပြီဒီပြောချင်တာကတော့ဒီ digest ဘယ်နှလုံးလောက်ထိရှိလဲဆိုတော့ကျွန်တော်သိချင်တာပေါ့နော်ကျွန်တော် control shift l နဲ့ဟုတ်ပါ control shift l နဲ့ fader လုပ်လိုက်တယ် control shift l နဲ့ fader လုပ်ပြီးဒီမှာ fader လေးကိုထောက်ပြီးကြည့်လိုက်တော့သူကဟုတ်တယ်30ကအများဆုံးပဲအဲ့တော့ကျွန်တော်10ခွက်အလုပ်လုပ်ရမယ်ဆိုတော့ကျွန်တော်သိသွားပြီဟုတ်ပြီအဲ့မှာအကွက်100ဆိုရဲ100ပေါ့ဒါပေမဲ့100ဆိုရင်တော့လုပ်ရတာခက်သွားမယ်ပေါ့ထားပါတော့အဲ့တော့ဒီနေ့ column အဲ့လိုယူမယ်ဒီနေ့ဟုတ်ပြီဒီနေ့3 4 5 6 9 10 10ဟုတ်ပြီယူမယ်ပြီးရင်ဒီကောင်အောင်အကွက်လေးစိတ်လေးဖြစ်သွားအောင် double click ပေးလိုက်မယ်ဟုတ်ပြီပေးပြီးရင်ကျွန်တော်ကဘာလုပ်မှာလဲဆိုတော့အရင်ဆုံးဒီကောင်တွေကိုထက်နေတာတွေဖယ်ထုတ်ဖို့ဆိုရင်သူများနီလန်းတွေဒီချက်တူတောင်းတဲ့နီလန်းတွေတော့ရှိမယ်ကျွန်တော်နီလန်းကြတော့ဒီလိုလောက်ရမှာပေါ့နော်ဟုတ်ပြီကျွန်တော်အရင်ဆုံးဒီကိန်းကလန်းတွေတစ်ခုချင်းစီကိုကျွန်တော်ခွဲထုတ်မယ်ဟုတ်ပြီဘယ်လိုခွဲထုတ်မှာလဲဆိုတော့အရင်ဆုံးကျွန်တော်တို့က mid ဆိုတဲ့ for function လေးကိုသုံးမယ်အဲ့ဒါနဲ့ formula ရေးမယ် mid ဆိုတာအလဲတစ်ခုပေါ့နော်ဟိုစာဟို test အောက်က function တစ်ခုပေါ့နော် mid ဘယ်ဟာကိုယူမလဲဒီ test ဘယ် test တွေကလဲ B2 တွေက test တွေက stat number နံပါတ်1ကနံပါတ်1လို့မရိုက်တော့ဘူးဒီပေါ်မှာရေးထားတော့1ကိုယူမယ်ပြီးရင်ကျွန်တော်ကဘယ်နှလုံးယူမှာလဲတစ်လုံးပဲယူမယ်ဟုတ်ပြီ3လုံးယူမှာဆိုရင်ဒီမှာအရှိဆုံးက1ကနေစ1 2 3 6 9 3ပေါ့နော်ကျွန်တော်ကတစ်လုံးပဲယူမှာဖြစ်တဲ့အတွက်ကိုကျွန်တော်က formula ကိုဒီမှာ1လို့ပဲရေးမယ်ဟုတ်ပြီအဲ့ဒါပေမဲ့သူ့ကို formula တွေထုံးစံတိုင်းတစ်ခုရေးပြီးဒီလိုဆွဲသွားလို့ရတယ်ဒါပေမဲ့အလုံးမဖြစ်သေးဘူးဘာလို့မဖြစ်လဲဆိုတော့ဒီလိုလုပ်ရင်ဒီအိတ်သေးရဲ့သဘောတရားအရာဒီဘက်ရွှေ့လိုက်တာနဲ့ပြန်တယ်တူတုံးကဒီမှာ B ဒီ B2 ကိုတူယူထားပြီးရပေါ့နော်ဒါပေမဲ့ဒီဘက်ရွှေ့လိုက်တဲ့အချိန်ကျတော့သူယူပေးတာ B2 မဟုတ်တော့ဘူး C2 ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဒီ B ဆိုတာကိုမရွှေ့ချင်ဘူးပေါ့နော်ဟုတ်ပြီကျွန်တော်ကဒီ B ဆိုတာကိုမရွှေ့ချင်ဘူးဒီဟိုပါပေါ့နော် row တွေတော့ရွှေ့လို့ရတယ် column ကိုမရွှေ့ချင်ဘူးအဲ့တော့ column B မရွှေ့ချင်တော့ F4 တစ်ချက်နှိပ်တယ် sorry F4 တစ်ချက်နှိပ်တယ် F4 တစ်ချက်နှိပ်တယ်အဲ့တော့ B ရှေ့မှာဒေါ်လာ sign လေးဖြစ်သွားရင်ဒီ B ဆိုရဲ column ဘယ်လောက်ရွှေ့ B မှာပဲရှိနေမှာဒီ formula ပြီးရင်ဒီဘောက C ဆိုတာကျွန်တော်အဲ့ကြတော့ row ကိုမရွှေ့ဘူး column တော့ရွှေ့မယ်အဲ့တော့ F4 တစ်ချက်နှိပ်မယ် F4 တစ်ချက်နှိပ်မယ်ဟုတ်ပြီတစ်ကိုဒီအနောက်က1ဆိုတဲ့ဒီ row 1ပေါ့နော်ဒီ row 1ကိုသူလော့လောက်လိုက်ပြီပေါ့နော်ဒီ row 1ကိုလော့လောက်လိုက်ပြီဒီအဲ့လိုလောက်လိုက်ပြီပြီးရင်ကျွန်တော်ဒီလိုဆွဲလိုက်မယ်ဆွဲလိုက်တော့ဒီမှာမြင်တဲ့အတိုင်းပဲ6 9 9 6 1 6
ဟုတ်ပြီနော်သူအဲ့လိုဖြစ်တယ်ဟုတ်ပြီကျွန်တော်အလဲညီလေးလုပ်မယ်အောက်ကို formula ရဲ့ထုံးစံနဲ့အောက်ကိုဒီလိုလေးဆွဲချသွားရုံပဲတူကိုတူအလုပ်လုပ်သွားမယ် okay ဟုတ်ပြီဒါဆိုရင်တစ်ဆင့်ပြီးပြီတစ်လုံးချင်းစီခွဲထုတ်ပြီးသွားပြီပေါ့နော်ဟုတ်ပြီအဲ့တစ်လုံးချင်းစီခွဲထုတ်ပြီးသွားတဲ့ဟာကိုကျွန်တော်တို့ကနောက်ထပ်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကဟိုထက်နေတဲ့ကောင်တွေမပါတဲ့ကိန်းကနန်းဟိုကိန်းကနန်းဟိုတက်ရက်လေးကျွန်တော်ကဖယ်ထုတ်မယ်ပေါ့နော်ဟုတ်ပြီဖယ်ထုတ်မယ်အဲ့တော့ဒီကောင်နောက်ထပ်အဲ့မှာတိုင်ချက်10ခုကူလိုက်မယ်ဟုတ်ပြီတန်းတိုင်ချက်အတွက်10ခုထပ်ရေးမယ်ထပ်ရေးပြီးဒီလိုကူလိုက်မယ်ဟုတ်ပြီဒီဘက်တို့ဟုတ်ပြီကျွန်တော်တို့ကပါတယ်အဲ့ချင်းကြီးဟုတ်ပြီကျွန်တော်ကဒီမှာအားလုံးမလဲဆိုတော့ကျွန်တော်တို့ကအရင်ဆုံးရှေ့ဆုံးတစ်လုံးကတော့ဒီလိုပဲ equal to လုပ်ပြီး C2 ပေါ့နော်C2 အကောင်ယူလိုက်တယ်ဟုတ်ပြီဒုတိယလုံးကစာယူ formula ရေးမယ် formula ဘယ်လိုရေးမလဲဆိုတော့ if function နောက်မှကျွန်တော်ခဏနေဓာကြီးအားလုံးပြီးသွားမှဒီ formula တွေကိုကျွန်တော်ပြန်ရှင်းပြမယ်ပေါ့နော်အချိန်ရတော်တော်စီကျွန်တော်ဘယ်လိုရေးလိုက်လဲဆိုတာမှတ်လိုက် if ပေါ့နော် if count if ရေတွက်လိုက်မယ်ပေါ့နော် if ရေတွက်လိုက်မယ် count if run ဆိုတာဒီအခု D2 မှာရှိတဲ့6အတွက်ရေးရဖြစ်တဲ့အတွက်ဟို D2 မှာရှိတဲ့6အတွက်ရေးရဖြစ်တဲ့အတွက်ဒီရှေ့က C is to C ပေါ့နော် C နဲ့ C ဆိုတော့ C ပဲပေါ့ဗျာအဲ C2 ပဲပေါ့အဲ့ဒါပြီးတော့မှအဲ့ကောင်ကျွန်တော်ကမရွှေ့ဘူးC ဆိုတာကိုကျွန်တော်မရွှေ့ဘူး C2 ကမှရှိတဲ့ကဒီ D2 မှာရှိအဲ့လိုဟာကတုံညာထက်ကြီးရဲဆိုရင်တုံညာထက်ကြီးရဲဆိုရင်ဘာမှမပြနဲ့မကြည့်ဘူးဆိုရင်တော့ဒီဥစ္စာကိုပဲသူပြပါတော့အဲ့ဒီ formula ရေးလိုက်တယ်အဲ့ formula ရေးလိုက်တယ်ဟုတ်ပြီကျွန်တော်ဆွဲသွားတယ်ဒီမှာဆို6 9 9ခွန်ရှေ့1 6အဲ့ဆိုခဏလေးကျွန်တော်တခုလွဲနေတယ်ကျွန်တော်ရေးတာဒီ MND 6ရှေ့ဆုံး6တခုကမပြောက်ပါဘူးခဏနော် formula က C2 ကနေဒီဟုတ်တယ်ပြောက်ရမယ်ဘာဖြစ်လို့6ကရှေ့မှာပါပြီးသားမို့လို့6 5 2 1ကလည်းဒီမှာပါပြီးသားမို့လို့အဲ့လိုလေးရေးပြီးရတယ်လွယ်လေးပဲအောက်ကိုဒီလိုမျိုးဆွဲချလိုက်အောင်ပဲပေါ့နော်ကျွန်တော်ဘယ်လောက်ထိလောက်ထားလဲအလုံး69လုံးလောက်ထားတယ်အဲ့တော့ထပ်တာတွေဖယ်ပြီးရင်ဒီမှာကိန်းကနန်းအတန့်နေကြတယ်ဒီကောင်တွေကထပ်လို့ blank နေဖြစ်နေတာပေါ့နော်ဟုတ်ပြီအဲ့ကောင်ရဲ့သဘောတရားကိုနားလည်အောင်တော့ကျွန်တော်အတန့်နိုင်ဆုံးတော့ရှင်းပြရမယ်ခဏနေကြရင်နော်အဲ့လိုရေးလိုက်လောလောဆယ်ဒါလေးပဲမှတ်ထားပါတော့အဲ့လိုရေးလိုက်တယ်ဆိုတာလေးပဲမှတ်ထားပါတော့ဟုတ်ပြီနော် if count if $sign C2 is to C2, D2 အဲ့ကောင်က0ထက်ကြီးတယ်ဆိုရင်ဘာမှမပြနဲ့မကြည့်ရင်ပြပါဟုတ်ပြီကျွန်တော်အဲ့လုပ်ပြီးပြီဆိုရင်ဒီမှာလာပြီဒီမှာ result ရပြီ result ကိုကျွန်တော်က concatenate concatenate ကဒီဆဲတစ်ခုချင်းစီမှာရှိတဲ့ဟာလေးတွေကိုဆဲတစ်ခွက်ထဲပေါင်းပေးတာ undo comma ဒီလိုလေးလောက်လိုက်တယ်ဒီလိုလေးလိုက်မှတ်တယ်ဒီပထမဆုံးတစ်ချိန်တော့ကျွန်တော်ကအဲ့လိုလိုက်လောက်ရပါဘောနော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ကဒီမှာဒီဘက် clip ပေးလိုက်တယ်ဟုတ်ပြီသူ့ကိုကြည့်လို့ကောင်းအလဲညီလိုက်မယ်ဒီကောင်ကိုဝေပြဝအောင်အစိမ်းအောင်လေးပေးလိုက်မယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကောင်ခဏဖြောက်လိုက်မယ်နော်ကျွန်တော်ဒီကောင်ကိုခဏဖြောက်လိုက်မယ်အောက်မှာကြည့်ကဲဟုတ်ပြီနော်ဒါဆိုရင်ဒီမှာကြည့်ထဲမှာဆိုရင်ထက်နေတာမှန်သမျှကို B ထဲမှာထက်နေတာမှန်သမျှကိုဒီ column S ထဲမှာ result တယ်ပေါ့နော် RESUNT result ပေါ့နော် result ထဲမှာကြတော့အားလုံးမြင်တဲ့အတိုင်းပဲအဲ့တော့ပို့တဲကွဲအောင်ကျွန်တော်တွင်းပြမယ် EERRFFF ဆိုရင်မှာ ERF ပဲကျွန်တော်ပုံမယ်ပေါ့နော် ABCDEEF ABCDEF ပဲပုံမယ် E နှလုံးထည့်နေပေါ့နော် AAABB CCCD ဆိုရင် ABCD ပဲပုံမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါပါပဲတရားပါပဲဟုတ်ပြီကျွန်တော်ရေးသွားတဲ့ formula လေးတွေကိုအတက်နိုင်ဆုံးကျွန်တော်ပြန်ရှင်းပြမယ်အမှန်ဒီငကိုတုံဒီလောက်နဲ့နားလဲသွားတဲ့လူကတော့ဒါထက်ကြည့်စရာမလိုတော့ဘူးပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာပါဘလို့ C2 မှာပါဘလို့ဒီလိုရေးလဲဆိုတော့ကျွန်တော် mid ဆိုတဲ့ဟို left to right တို့ရှိတယ်ဗျာဒီ test format ရဲ့အောက်မှာပေါ့နော်အဲ့ဒါအောက်မှာကျွန်တော်တို့က mid ဆိုတဲ့ဥစ္စာကိုရေးတယ်ဘာလို့လဲဆိုတော့ကျွန်တော်ကရှေ့ဆုံးဒီညာဘက်ဆုံးနေဘက်ဘက်ဆုံးနေမဟုတ်ပဲဒီအလယ်ကဖြတ်ယူမှာဖြစ်တဲ့အတွက်ပေါ့နော်ဟုတ်ပြီအလယ်ကဖြတ်ယူမှာဖြစ်တဲ့အတွက်ကျွန်တော်ကရေးတယ်အဲ့ကြတော့ကျွန်တော်တို့ကဒီမှာ mid
ဒီ B2 မှာရှိ B2 မှာ B2 မှာ B2 တဲ့က C2 က1เนาะရှေ့ဆုံးတစ်လုံးမြောက်ကဒီမှာလေ C2 မှာ C1 မှာကျွန်တော်1လို့ရေးထားတော့တစ်လုံးမြောက်ပေါ့ဗျာအမှန်တော့ဒီကောင်က1ဒီကောင်က1 sorry အမှန်တော့ဒီကောင်က1လို့ရေးလိုက်ရတယ်ဒီကောင်1ပြီးရင်ဒီကောင်နာမှာ2လို့ရေးလိုက်ရတယ် sorry ဒီမှာဒီ2က2လေเนาะ2လို့ရေးလိုက်ရတယ်ပေါ့เนาะအဲ့လို2လို့ရေးလိုက်ရတယ်ဟုတ်ပြီကျွန်တော်ကအဲ့လိုရေးပြီးတော့ဒီဆွဲသွားတယ်ပေါ့เนาะအဲ့မှာဆွဲသွားတဲ့အချိန်မှာကျွန်တော်ကဒီ main ပေါ့နော် main ကျွန်တော် main test နေရာကမရွှေ့ခြင်းတဲ့အတွက်ကိုကျွန်တော်ကဒီ B ကို lock ခတ်တယ်ပေါ့နော်အဲ့ဒါဘယ်လို lock ခတ်လဲ F4 တစ်ချက်နဲ့ F4 တစ်ချက်အမှရပြီ B ရှေ့မှာဒေါ်လာလေးဖြစ်ပါတယ်ဒါပေမဲ့ဒီ row ကို lock မခတ်ဘူးပေါ့နော်အဲ့ဒါကတော့ကိုစဉ်းစားယူလိုက်တော့နော်အမှ C နဲ့1ဆိုရင်လည်းကျွန်တော်က column ကိုပဲ lock ခတ်တယ်အဲ့ပါဘူး row ကိုပဲ lock ခတ်တယ် column ကို lock မခတ်ဘူးပေါ့နော်အဲ့လိုရေးလိုက်တဲ့အချိန်မှာတစ်လုံးချင်းစီကွဲထွက်လာပြီဒီမှာတစ်လုံးချင်းစီရပြီရင်ဒီမှာကျတော့ဘယ်လိုရေးလဲရှေ့ဆုံးတစ်လုံးတော့ရိုးပဲရှေ့ဆုံးအတိုင်းပဲ C2 ဆိုပြီး copy ကူးလိုက်တယ်ဒီအောက်ဆိုရင် C3 ပေါ့ဗျာဒီမှာဆိုရင် C4 C5 ပေါ့ဗျာဟုတ်ပြီဒီဒုတိယအလုံးကစပြီးတော့ကျွန်တော်က formula ဘယ်လိုရေးလဲ if function ဒီမှာ logical test ဒီကောင် logical test ဆိုတာဒါမျိုးဖြစ်ရင်ဒီလိုဖော်ပြပါမဖြစ်ဘူးဆိုဒီတိုင်းဖော်ပြပါအတိတ်ပဲအဲ့ဒါပဲဒါမျိုးဖြစ်ရင်ဒီလိုဖော်ပြပါမဖြစ်ရင်ဒီလိုပါမင်းငါ့ကိုချစ်တယ်ဆိုရင်ငါနဲ့လက်ထပ်ပါမချစ်ဘူးဆိုရင်လက်မထပ်နဲ့ဟုတ်ပြီနော်အဲ့ဒီဘောမျိုးပဲဟုတ်ပြီကျွန်တော်ကအဲ့လိုရေးလိုက်တယ်အဲ့လိုရေးလိုက်ပြီးတော့ကျွန်တော်တို့ကအခုနာလိုပဲဒီလောလောဆယ်ကဒီမှာဒီ C2 is to C2 ဆိုတော့ C2 ကနေ C2 ကိုတွားရင်ဘယ်လောက်ပဲဖြစ်မလဲအကွက်တစ်ကွက်ပဲဖြစ်မယ်နော် formula function formula အရတာ C2 ဆိုပြီးတစ်ကွက်ထဲမရေးပဲနဲ့ C2 ကနေ C2 ဆိုပြီးရေးတာပေါ့အဲ့ဒီဝိစာနှလုံးပေါက်လေး is to လေးကကနေပေါ့ဗျာပမာလို့ပြောရင်အဲ့လိုမျိုးရေးလိုက်တယ်ပြီးရင်ကနော်ဒီ D2 ဆိုတာအခုဒီ3လေးပေါ့နော်ဒီ3လေးကပြောချင်တာဒီ3လေးကငါးထဲမှာပါရင်တော့ to count if ပေါ့ရေတွက်မယ်ပေါ့မပါရင်မရေတွက်ဘူးဆို0ရေတွက်လိုက်ပြီဆိုကနေက0ထက်ကြီးသွားပြီ1ဖြစ်သွားပြီ0ထက်ကြီးသွားပြီဆိုရင်ဒီ count if ပြတ်တန်မို့က0ထက်ကြီးသွားပြီဆိုရင်တပြိုင်တည်းသူ့မှာထပ်ပြီးတစ်ချိန်ထပ်ပို့နေလို့အားကြတော့ကျွန်တော်ကဘာမှမပြနဲ့ဘလန့်ပဲပြဘာမှမပြနဲ့ဆိုမျက်တောင်ဖွင့်ပိတ်ဒီလိုလေးနှစ်ချက်နေတယ်ဟုတ်ပြီတကယ်လို့မထပ်ဘူးရေတွက်လိုက်တာသူ့ရှေ့မှာဟာသူ့ရှေ့မှာသူ့ထက်သူ့ရှေ့မှာပေါ့နော်သူနဲ့အလားတူမရှိသေးဘူးရေတွက်เสียမလို့သေးဘူး0ဆိုရင်တော့ဒီလိုပဲပြပါဆိုအဲ့လိုရေးလိုက်တယ်အဲ့မှာအဓိကကဒီကောင်လေးမှာ lock ခတ်တာအဓိကပဲအဲ့ဒါပြီးတော့မှရိုးလေးပဲဒီဘက်ကိုဆွဲသွားတယ်ဟုတ်ပြီနော်ဆွဲသွားပြီးတော့ဒီကောင်လေးအကုန်လုံးတတိထားမှာအရှိဆုံးတစ်ခုက formula မှမဟုတ်လွယ်လေးပဲနော်အဲ့ကောင်အောက်ကို double click ပေးတယ်ဟုတ်ပြီ double click ပေးပြီးရင်ဒီမှာ concatenate နဲ့ဒီအခုနောက်ဆုံးရလာတဲ့ reset အကွက်ကလေးတွေကိုတစ်ခွက်ချင်းစီကောမှာခံပြီးတော့ကျွန်တော်ကအခုရေးလိုက်တဲ့အချိန်မှာဒီလို reset ရတာဖြစ်ပါတယ်ဟုတ်ပြီအားလုံးပဲအဆင်ပြေကြပါစေဒါကတော့နည်းနည်းတော့ရှုပ်ထွေးတယ်မြင့်တယ်ဒါပေမဲ့တကယ်အသုံးဝင်တဲ့လူတွေဒါကြောင့်မလို့အလုပ်ရှုံးနေတဲ့လူတွေအတွက်တော့အချိန်အများကြီးတက်တာသွားမှာဖြစ်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်ကတော့ဒီကျွန်တော်နာမည်အောင်တောင်းပေါ့နော်ကျွန်တော်ဖုန်းနံပါတ်ကတော့399448333315ပေါ့နော်ဒါတွေကတော့ကျွန်တော်လုံနိုင်တဲ့တွေကဘာမှအသေးအမွှားလေးတွေပဲရှိသေးရပေါ့နော်အဲ့တော့ဒီကျွန်တော်ကဒီ Microsoft Excel ကိုအသုံးပြုပြီးတော့လူကြီးမင်းတို့ရဲ့တချို့တွေဗျာလုပ်ငန်းတွေမှာသူတို့အကုန်လုပ်နိုင်တယ် marketing လည်းလုပ်နိုင်တယ်အပါညာပေါ့ဗျာအကုန်လုပ်နိုင်တယ်ဒါပေမဲ့ဒီစင်းစရာမှာဟိုအချိန်ကြီးယူနေရတယ်ဒါမှမဟုတ်လေဒီလိုပေါ့ဗျာစင်းစရာကိုတမယိုးကြပဲလုပ်နေကြာတာပေါ့ဗျာနော်အဲ့တော့တမယိုးကြပဲလုပ်နေမကြအောင်လို့ကျွန်တော်တို့ကဒီလိုမျိုး boost လုပ်တယ်ခေါ်တာပေါ့ Facebook မှာကိုတင်လိုက်တဲ့ post တစ်ခုကိုရိုးတင် like တွေတစ် like နှစ် like ပဲရမယ်ဒါပေမဲ့ကျွန်တော်က boost လုပ်လိုက်ပဲဆိုရင်ဒီကိုရွေးချယ်လိုက်တဲ့ audience မှာမူတည်ပြီးတော့လူအများကြီးနဲ့ရောက်သွားမယ်အချိန်တိုအတွင်းမှာလူအများကြီးကို post ကိုသိသွားမယ်အဲ့လိုပဲအချိန်တိုအတွင်းမှာကိုလောက်လိုက်တဲ့ format ကအလောက်ကမြန်ပြီးမယ်တိကျမယ်အဲ့ကြတော့ကိုအတွက်အချိန်ပိုတွေအများကြီးထွက်မယ်အချိန်ပိုတွေအများကြီးထွက်ရင်ကိုနားလို့ရတယ်ဝန်တန်းလည်းအများကြီးခန်းစရာမလိုတော့ဘူးဒါကတော့ဝန်တန်းတွေကြားရင်တော့မကောင်းဘူးပေါ့နော်ဟိုတတိလုပ်ငန်းရှင်တယောက်အနေနဲ့ဟိုဘာဒီဟာလေးအတွက်နဲ့အချိန်နေရွှေ့ကြအောင်ရတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ